မိမတယောက်ကိုချစ်တယ်ဆိုရင်ချစ်နေုံနဲ့မပြီးဘူးဘဝတစ်လျှောက်လုံးလုံလုံလောက်လောက်ဖြည့်ဆည်းပေးဖို့ကြိုးစားရတယ်တင်းတင်းတဲတဲထားနိုင်မှုလိုသေးတယ်ချစ်ယုံနဲ့ပိုင်ဆိုင်ခွင့်မရသေးဘူးချစ်ပြီးရင်မြဲမြဲစုပ်ကင်ထားရမယ်စာနာတနာရမယ်ကျင်နာပေးရမယ်လုံလုံလောက်လောက်ပြည့်စုံပြီးစိတ်ချမ်းသာအောင်ထားနိုင်ပြီဆိုမှသာထိန်များလက်ထက်ချင်းကိုသွားတယ်မင်းတို့လက်ထက်ခဲ့တဲ့အမျိုးသမီးဟာသူ့အိမ်မှာသူကဘယင်မပဲကိုယ့်အိမ်ရောက်ရင်ကျွန်တယောက်မဖြစ်စေနဲ့မိဘလောက်နီးနီးနှွေးထွေးပေးရတယ်လူမှုရေးကျမ်းမာရေးအဝတ်အစားအသုံးဆောင်အစမျက်နှာမငယ်အောင်ထားချစ်တယ်ဆိုတာပါဇက်နဲ့လူတိုင်းချစ်တယ်ပါတယ်ထိန်များပြီးမှကျွန်ဖြစ်နေတဲ့မိန်းမတွေကိုစာနာတနာတတ်တဲ့ယောက်ျားတစ်ယောက်အဖြစ်ရှိနေဖို့လိုတာပါအချစ်ဆိုတာပါဇက်ကလာတာမဟုတ်ဘူးနှလုံးသားနင့်နေတဲ့နှလုံးသားလာတာမပြေဆုံးတဲ့ဘဝကိုလည်းနှစ်ယောက်အတူစူးစမ်းလို့ရတာမှန်တယ်အပေါင်းအသင်းမိသားစုကြားမှာမင်းအမျိုးသမီးမျက်နှာမငယ်ဘူးကမင်းမှာတာဝန်အပြည့်ရှိတယ်မင်းကိုမင်းလူညံ့မှာလို့အထင်မခံနိုင်ရင်တော့လေမင်းချစ်တဲ့အမျိုးသမီးအပေါ်မှာချစ်တာထက်ပိုတာတွေကိုတော့ဖြည့်ဆည်းပေးနိုင်လိမ့်မယ်